La la la. La la la. ဒါမှမဟုတ်ဂျမားတို့ကဘယ်လိုက်တာဒါမှမဟုတ်ဂျမားတို့အရောင်းဝမ်းနေတယ်ဘာလို့ဂျမားတို့ထင်လို့ဖြစ်မလာခဲ့ဘူးလူကြီးခုနသားရှစ်တလောင်းနေတဲ့ရာကုန်မျိုးနေလူလူတွေကအင်တာမဆိုးရင်စရာခေါ်ပါလေဟုတ်ပြီကမ္ဘာတောင်ဝင်းနေလို့ရင်ကျွန်တော်စည်းကြီးမယ်အဲ့တော့ကြောင်းမီးသွေးနေကျွန်တော်လုံးတယ်ဒါတခွဲကနေကတတ်တော်ပါလေလို့ပြောပဲသဘောထားပြီးတော့မှအစမ်းတက်ခံလူသားတွေဖြစ်နေအတုံးချတ
continue to operate at all. ကျွန်တော်တို့နိုင်ငံတိုးတက်ဖို့အတွက်လျှက်စစ်ဓာတ်အားကိုအရေးတကြီးလိုအပ်နေပါတယ်။ဒါပေမဲ့အဲ့ဒီအတွက်ကျွန်တော်တို့ဘလောက်ထိစည်သေးသွားဖို့ဆန္ဒရှိပါသလဲ။လူတို့ရဲ့ကျန်းမာရေးကိုစည်သေးခံမှာလား။တဘာဝပတ်ဝန်းကျင်ကိုစည်သေးသွားမှာလား။ဒီစုံစမ်းဖော်ထုတ်မှတ်တမ်းရုပ်ရှင်မှာတော့ကျွန်တော်တို့နိုင်ငံမှာကြောင်မိသွေးသုံးဆွဲမှုဘလို့မြင့်တက်လာသလဲ။ကြောင်မိသွေးကြောင့်ပြည်သူတွေဘလောက်ထိဒုက္ခခံစားနေရပါသလဲ။နောက်ပြီးအစိုးရဘက်ကစကားနှမျိုးပြောပြီးသူတို့ကိုယ်တိုင်ချမှတ်ထားတဲ့စီမင်းစည်းကမ်းတွေကိုဘလို့လစ်လူရှုနေကြတယ်ဆိုတာတွေကိုပြသသွားမှာဖြစ်ပါတယ်ရန်ကုန်ကနေစလိုက်ကြရအောင်ပါရန်ကုန်တိုင်းဒေသကြီးမှာကြောင်မီးသွေးသုံးလျှက်စစ်ဓာတ်ပေးဆက်ယုံမရှိပေမဲ့လို့လေကြောင်မီးသွေးသုံးဆွဲမှုတွေကြောင့်တန်းနဲ့ချီနေထိုင်သူတွေရဲ့ကျန်းမာရေးကိုအန္တရာယ်ဖြစ်စေပါတယ်။ဘာကြောင့်လဲဆိုရင်တော့ရန်ကုန်စီပင်သားရဲကော်မတီရဲ့ပြောဆိုချက်အရရန်ကုန်မြို့တွင်းနဲ့မြို့ပြင်မှာကြောင်မီးသွေးကိုရှို့ပြီးဝိုင်းလာနဲ့မီးပေါင်းဖိုးဆက်တွေလဲပတ်တဲ့ဆက်ယုံပေါင်း100ကျော်ရှိနေလို့ပါပဲ။ရွှေလင်းမန်းဆက်မှုဇုံမှာရှိတဲ့ဒီဆက်ယုံဟာတနေ့ကို9000တန်ချိန်900ကျော်ထုတ်လုပ်ပြီးအဲ့ဒီအတွက်ဝိုင်းလာတွေကိုကြောင်မီးသွေးနဲ့အပူပေးရပါတယ်။ဝိုင်းလာကကျွန်တော်တို့ဒီမှာအခုလက်ရှိကျွန်တော်တို့ထုတ်ထုတ်တဲ့တန်နဲ့ဆိုလို့ရှိရင်ကြောင်မီးသွေးက25တန်နဲ့28တန်ဝန်းကျင်လောက်ကိုကျွန်တော်တို့ပုံမှန်သုံးပါတဲ့နေ့ကိုကြောင်မီးသွေးကနေလေဒုညဉ့်ဉန်းတဲ့အခိုးငွေတွေထွက်ပြီးအဲ့ဒီအထဲမှာအနေရှိတဲ့ခဲခရိုမီယံကယ်ဒီယံဒဒားနဲ့အာဆင်နစ်တို့လိုဓာတုဘေဒပစ္စည်းတွေပါရှိနေပါတယ်ဒီဓာတုဗေဒပစ္စည်းတွေဟာအသက်ရှူလမ်းကြောင်းကိုထိခိုက်စေပြီးခန္ဓာကိုယ်ရဲ့သွေးတန့်စင်မှုကိုပျက်စီးစေနိုင်သလိုကင်ဆာသွေးရောယောဂါတွေအပါအဝင်ကိုယ်ဝင်ပြက်ကျတာနဲ့သတိမအောင်တာတွေကိုလည်းဖြစ်စေနိုင်ပါတယ်။ဒါအပြင်ကြောင်မီးသွေးဟာကမ္ဘာအပူချိန်ပြောင်းလဲမှုကိုအဓိကဖြစ်စေနိုင်တဲ့အကြောင်းရင်းတစ်ခုလည်းဖြစ်ပါတယ်။ဒီလိုဆက်ယုံတွေကနေထုတ်လွှတ်လိုက်တဲ့အစိတ်တောက်ခိုးငွေတွေနဲ့ဆွန့်ပစ်ပစ္စည်းတွေကိုတေးသေးချာချာရှော့ချတန့်စင်မှုအတွက်ကရိယာတွေကိုတက်စင်မထားပါဘူးဒါကြောင့်အစိုးရအနေနဲ့စိုးရိမ်ပူပန်နေရပါတယ်ဒီလိုမျိုးဆက်ယုံနေရနေပြီပေါ့စုပေါင်းပြီးတော့ထွက်လာတဲ့ဒါအမုံနေရာဆိုလို့ရှိရင်ကျွန်တော်တို့ဒီလူဦးရေ9,000-8,000လောက်နေတဲ့ရာဂုံမျိုးနေလူလူတွေကအင်တာမဆိုးရိမ်စရာခေါ်ပါလေသက်ရှူလမ်းကြောင်းတွေမှာသွားပြီးတော့မှသူကဒီအဆုတ်တွေเนาะဒါလေပြုံနေတာကိုသွားပြီးတော့ဒီကိုင်ပြေးလို့ရှိရင်နောက်ဆုံးတော့ဒါအသက်အန္တရာယ်ကိုပေးလောက်တဲ့ဒီဖြစ်ပါတယ်မြန်မာနိုင်ငံအနှံ့အပြားမှာကြောင်မီးသွေးတွင်းတွေရှိနေပါတယ်ဒီတွင်းတွေကနေဆက်ဘီတူမီနိုက်နဲ့လစ်နိုက်အမျိုးအစားကြောင်မီးသွေးတွေထွက်ရှိပါတယ်ဒီတန်းနုအမျိုးအစားထဲမှာပါဝင်တဲ့ကြောင်မီးသွေးတွေဟာတက်တန်းပိုရင်းတဲ့ကြောင်မီးသွေးတွေထက်လောင်ကျွမ်းမှုအစွမ်းနည်းလာပါတယ်မကွေးတိုင်းဒေသကြီးမှာအကြီးစားကြောင်မီးသွေးလုံးကွက်3ခုရှိပြီးသေးစားလုံးကွက်ကတော့32ခုရှိပါတယ်ဒါအပြင်စတက်လောက်ကင်လျှောက်ထားစဲလောက်ွက်25ခုလည်းရှိပါသေးတယ်။ပိုတာကုမ္ပဏီဟာဒီ license လျှောက်ထားစဲကုမ္ပဏီတွေကတခုဖြစ်ပေမဲ့လို့လေ။ကြောင်မီးသွေးထုတ်လုပ်နေတာကတော့9နှစ်ရှိနေပါပြီ။45ရက်ကတည်းကကျောင်းတော့အကြီးစားရခဲ့ပါတယ်ဗျ။လုပ်ငန်းကခုနှစ်နှစ်ကြာပါပြီ။အကြီးအလက်ရှိကကြောင်မီးသွေးထုတ်တာနည်းပါတယ်။ကျောင်းတော့စီမံကိန်းကာလပဲရှိပါတယ်ဗျ။ကြောင်မီးသွေးထုတ်လုပ်ဖို့လောက်ွက်တွေကိုပြည်တော်စုအဆင့်ကချပေးတာဖြစ်ပါတယ်။ဒါပေမဲ့ကြောင်မီးသွေးတည်ယူဖို့ခွင့်ပြုမိန့်ကိုတော့တိုင်းနယ်ပြည်နယ်အဆင့်တယံဇာတဝန်ကြီးကထုတ်ပေးရတာပါတယ်ဖြစ်နိုင်ရင်တော့ကျွန်တော်တို့မထုတ်လို့ပါဘူးဒါပေမဲ့ကျွန်တော်တို့အရင်အစိုးရကထုတ်ခွင့်ပေးခဲ့တဲ့လောက်ွက်ချတာပေးခဲ့တဲ့အမွေကိုကျွန်တော်တို့ဆက်ခံရတာဖြစ်တဲ့အတွက်အဲ့ဒီလုပ်ငန်းကိုတော့ကျွန်တော်တို့ဟိုခွင့်ပြုနေရပါတယ်ကြောင်မီးသွေးအများစုကိုနိုင်ငံအနှံ့မှာရှိတဲ့စက်မှုဇုံတွေကိုတည်ယူပို့ဆောင်ပါတယ်လိုင်းသားရတို့ရွှေပြည်သားတို့ဒီမြောင်းလကအပါဝင်ကျန်တဲ့ဟိုစက်မှုဇုံတချို့ကိုလည်း
ထလာတက်ရှိတဲ့ကြမတွေကကျွန်တော်ရန်ကုန်အင်းတကောတို့မြောင်းနဂါတို့ဘူးတံများပါလေဗျ။အများဆုံးတော့ကျွန်တော်တို့အုပ်ဆက်ရဲတန်ကျိုဆက်ရုံနဲ့ခုပဲတော့ပါလေဗျ။ပြီးခဲ့တဲ့9နှစ်အတွင်းမှာဝိုင်းလာ2900နီးပါးလောက်တက်ဆင်ခဲ့ပါတယ်။ဒီဝိုင်းလာတွေကိုစစ်ဆေးဖို့အတွက်စမှုဝန်ကြီးဌာနကအရာရှိတူမှတာဝန်ရှိပါတယ်။ သူကထင်းသုံးကျင်တယ်ထင်းကရှာလို့လွယ်တယ်ဆိုရင်ထင်းသုံးပေါ့ဒါကတော့သူထင်းကလည်းမရှိတော့ဘူးလောင်စာလည်းမရှိဘူးဆိုရင်တော့ကြောင်မှုသွေးသုံးကျင်တယ်ဆိုလဲသူ့ဒီဇိုင်းကသုံးလို့ရတယ်ဆိုရင်သူကြောင်မှုသွေးသုံးဆွဲခွင့်ရှိပါတယ်ကျွန်တော်တို့ဘက်ကတော့ဘာမှကတ်တန့်ချက်မရှိပါဘူးရန်ကုန်တိုင်းမှာကြောင်မှုသွေးရဲ့အကျိုးသက်ရောက်မှုတွေဘယ်လိုရှိလဲဆိုတာကိုသဘာဝပတ်ဝန်းကျင်ထ
ဒီလိုသုံးပြီးတော့လောင်စာပြည့်သုံးပြီးပြီးတော့လေပတ်နေတဲ့စေယုံနေနဲ့ပတ်သက်တဲ့ကိင္ကနန်ချက်လျက်စင်းစရာတွေကတော့ကျွန်တော်တို့တိကျစွာရရှိထားခြင်းမရှိသေးပါဘူး။ရန်ကုန်ကိုကြောင်မီသွေးတင်ပို့မှုတွေစစ်ဆေးတာဟာဒီပြဿနာကိုဖြေရှင်းမှုနည်းလမ်းတစ်ခုဖြစ်နိုင်ပါတယ်။ဒါပေမဲ့လည်းရဲတပ်ဖွဲ့ရဲ့စစ်ဆေးမှုတွေကတိတ်ပြီးမတင်းကျပ်လာပါဘူး။ရန်ကုန်ကိုကြောင်မီသွေးတွေတယ
Alon, Lepayibu, Piavare, Jamiduigo, Tayu, Posamo, Quinduja, Juyavare, the Carti Amaro, Mindure, Gomiriha, Cardrai Barigo, Quindume, Sire, a two, Petara, Muri, Shibare. I don't do last, say last, well, you know, Gadamari, I'm leaving. Who came up, I said, I can't jam, you are, do here. I don't know, you know, the Nigerian leaders. ສາມຸນດີມາໂຕໂຕຈັດແດ້ຕົວລະຄັນຄັນລະນະຊີບໍ່ໄວວາໃຫ້ຍောက်ສັດຍານແດ້ຍောက်ເກດແກ່ລົ້ດແດ່ຄອງອາມະຊິປີ້ຕົວຫວຍດ້ານດີໄດ້ຍະດະໃສອຕຸຍໍອຕຸຈົນເຮຍແລ້ມອຕຸຫວຍດ້ານດີໄດ້ຍະຊ່ວຍອາພ່ວຍຍະສາອຕຸຍະຊ່ວຍອຕຸດີນະຖွက်ແດ່ອະດ້ວຍຕັດໂຕອົກາການະຊີບໍ່ພັນຊີບໍ່ມາອາຍຸຖ້າວ່າແດ້ຈົ່ງມີດ້ວຍດີໂກເຕຍຸປູ່ສອງແດ່ອະ
Tongri, Pipo Nirajang, Jamidu Tongso Mugu, Yango Muro, Sibin Tayae Comedie, Tain Chomu Alma Tabu, Bigade, Nika, Sompia Kevare. General Taira Camaro, Savara, also Gamiani, to the Common Osa Miara, to the meeting Tangu Miara, to the Mono, and all Tari di Bogom, Sanin Sanina Cholon as Papa Macomo, Tajamu Genoa. Diario Tincho Nayandre, and also Shema, General Uri, the Major, the Tomizin and Patabiroma, Poma to tell it up about it. A thick chaman like that, Simin Rima, a corn weary, Balaube, Tolo Yame, Sure, Ganta Chatui, Pashibare, now be a two simi siganriya, Sonto like that, Ninyane, Yirigo, Tansin Yame, Sura Mune, a Satan Daru Bira, Pisirigo, Masum Pikema, Tansin Yame, Sure, a Chatuile, Pashibare, Dabi me, D simi at the Driha. နှစ်ထောင်ဆယ့်ရှစ်ခုနှစ်အောက်တိုဘာလကမှစတင်အကျုံးဝင်တာဖြစ်ပါတယ်အဲ့ဒီအချိန်မတိုင်ခင်အထိစွန့်ပစ်ခဲ့တဲ့ညဉ့်ဉန်းပစ္စည်းတွေကြောင့်ဘာတွေဖြစ်ပေါ်လာနိုင်ပါသလဲဒီအကြောင်းမူတွေချော်ရတော့ကျွန်တော်ဒီမှာအများဆုံးကတော့ကျွန်တော်ဒီမှာလမ်းခင်းတာပေါ့လမ်းခင်းတဲ့နေရာတွေမှာတုံပြလာတယ်များကြပါတယ်ခင်ဗျနောက်ဒီအကြောင်းမူတွေနောက်ကထွက်တဲ့အမုံတွေကတော့အုပ်ရိုက်တဲ
ပစ္စည်းတွေဟာတဘာဝပတ်ဝန်းကျင်ကိုရောရန်ကုန်မြို့မှာနေထိုင်တဲ့သူတွေကိုပါချိန်ချောက်လာနေပါတယ်။လိုင်းသားရဆက်မှုဆောင်မှာရှိတဲ့ဒီဖက်နှက်ချုပ်စက်ရုံဟာကျောင်းမီးသွေးကိုအသုံးပြုပြီးထွက်လာတဲ့ပြားတွေကိုလမ်းပေါ်မှာရင်းစွန့်ပစ်နေတာပါ။ဒီစွန့်ပစ်ပစ္စည်းတော်တော်များများဟာနောက်ဆုံးမှာတော့မြောင်းတွေတဲကိုရောက်ပြီးအဲ့ဒီကနေတဆင့်တဘာဝပတ်ဝန်းကျင်တဲကိုအစိတ်အတော့တွေဖြန့်
ဒီပိုင်းနာတွေဒီကြောင့်မို့လို့အတုံးပြနေဆိုတော့လည်းအမတို့ခါမှလည်းမသိကြရဘူးလေ။ကြားလည်းမကြားဘူး။ခုတိရချင်မှအမတို့အရင်ထိတ်လန့်နေတယ်ပေါ့နော်။အဲ့အတွက်အမတို့ကျမရဲ့အတွက်ကိုဒီအစိုးရအနေနဲ့ဘယ်လိုအေးအေးဆောင်ရွက်ပေးမလဲ။ဘယ်လိုကောက်ွယ်ပေးလဲဆိုတာကိုတော့အမတို့ကပေါ့နော်။အဲ့ဥစ္စာလေးကိုတော့အမတို့သိကြနေပေါ့။အမြင်ကြီးတွေကိုထိန်းချုပ်မှုမရှိဘဲစွန့်ပစ်နေတဲ့အခြေအနေ
တော့တော်တော်လေးအားသိမှုပါတယ်။ဟိုတကယ်ကြတော့ဒါရီယာတဲ့ပတ်ဝန်းကျင်နဲ့လူမှုဝန်းကျင်ပေါ်မှာအင်တာမဒါဟို
ကိုလေးလူရှိပြီးတော့မှာဆောင်ရွက်နေတဲ့လုပ်ငန်းမျိုးဖြစ်တယ်ဆိုတော့ကျွန်တော်တို့မှာထင်ရှားပါတယ်ဆိုတော့ဒါနဲ့ပတ်သက်လို့တော့ကျွန်တော်တို့ဒါတကယ်တမ်းကျတော့ဒါဥရေချောင်းဆိုင်ရာရဆက်လက်ရေယူဆောင်ရွက်သွားမှာဖြစ်ပါတယ်ဒီတန်ခွေရလို့ရတယ်တန်ခွေတသိန်းကနေ၅သိန်းတိရလို့ရတယ်အဲ့ဒီပြင်ကျွန်တော်တို့ဒီထောင်နဲ့၆လတိချလို့ရတယ်အဲ့ဒီအပြင်ဒါတွေမှမလိုက်နိုင်ဘူးဆက်
dying the Dadiga, say young Rima. Don't we do it? Don't so much, chin, minted Lara, ha? The manning and see why it told them who ye, Jalet a coup, Tipare. So are Nene. See why it told them who go, taint Harvey. Pidu Ludugo, let's sit down, paint him, so ye. Let's see, don't so need it, let's sit down, Pamanago. Ara Migawagani, the town tons a gunema. Lay down Migawati, don't mean Toyama, Pipare. Daha. Shisalao Pumyare, Swain Pamanabe, Pipare. Anari Soya Nine, Dilan Liasse Swango, Blue Tolu Dwabu, Seku Tabatle. Any Megawal, lay down your Piam, Genuruma. Here is any. Dissolve me. Tabawa, then we say only, Lay General, dissolve me. Jambi say only, dissolve me. Sula Bawa, Wind Bawa, Nay Yosabi, don't you name Udraga, Dino Dwama, General Yabame. Anari Soya Nine. Yeshe to a lesser swine go, Yagani, tow you be. Yero a twaddle, the bar danguine, Jami Duigani, tow you go, Milango, Yiche Tavare. A yen Jankayene, Punjue party, soya, don't swagere, Nilane, to do abe. Daha, Jami Dui sayoni, Pumyalame, Sure, Debe Babe. The linen honey to Megawa Tonchi, one on it. The Jami Dui Dabe saying, well, Nibia Mienes, to our born and Luan chicken when needed. A short walk, short as like a vast sand I look mau. တော့အဲ့ဒီမှာဘာပြဿနာလာတက်တုံးဆိုတော့အာရေးရလဲစစ်ကိုလည်းကန့်ကွက်တဲ့ပုံပြအဲကြောင့်မိသွေးကိုလည်းကန့်ကွက်တဲ့ပုံပြဆိုတော့ပုဂ္ဂိုလ်တွေကရှေ့တန်းရောက်လာမြန်မာနိုင်ငံမှာကြောင့်မိသွေးစွရင်တုံးလျှက်စစ်ဓာတ်ပေးစက်ယုံတွေကိုကန့်ကွက်နေတာကခိုင်မာမှုရှိပါတယ်တကယ်တန်းကတော့ကြောင့်မိသွေးစွရင်တုံးလျှက်စစ်ဓာတ်ပေးစက်ယုံဟာတိကျဒေတာတစ်ခုတည်းမှာပဲရှိပါတယ်ဒါပေမဲ့
ကျွန်တော်တို့ကတော့ဒီမှာအမှုတွေတုံလျှက်စစ်ဓာဘေးစက်ယုံတွေကိုစောက်လုပ်ဖို့စီစဉ်နေပါတယ်။ဂူလက်ရှိလက်ပတ်နေတဲ့တီချက်ကစက်ယုံကတော့အစိုးရပိုင်းဖြစ်ပါတယ်။သုံးဆွဲခဲ့တဲ့ကြောင်မီသွေးတွေကတော့မြန်မာနိုင်ငံရဲ့အကြီးဆုံးစီးပွားရေးကော်ပိုရေးရှင်းတွေကတစ်ခုဖြစ်တဲ့အေရင်ကုမ္ပဏီကပိုင်တဲ့ကြောင်မီသွေးမိုင်းတွေကလာပါတယ်။အေရင်ကုမ္ပဏီဟာ 2005ခုနှစ်မှာနိုင်ငံတော်အစိုးရစီကနေငါးဘီလီယံကျပ်ချီယူပြီးသူတို့ရဲ့တပ်ထုတွင်တူဖော်ရေးလုပ်ငန်းတွေကိုစတင်ခဲ့ပါတယ်။ ပြည်သူ့လွှတ်တော်ပြည်သူ့ငွေစင်းကော်မတီရဲ့ပြောဆိုချက်အရဆိုရင်တော့အေဒင်ကုမ္ပဏီကအဲ့ဒီချေငွေကိုအပြည့်အဝပေးဆပ်ဖို့ကြံရှိနေပါသေးတယ်။အေဒင်ကုမ္ပဏီနေနဲ့တီချေကြောင်မီတွေအတွင်းတူဖော်ရေးကိစ္စနဲ့ပတ်သက်ပြီးတော့နိုင်ငံတော်ကနေကျပ်5ဘီလီယံချေယူထားတယ်လို့သိရပါတယ်။ဒါ2019ခုနှစ်မတ်လအထိကတော့သုံးသပ်တမ6ဘီလီယံပေးဆပ်ပြီးတော့တိတိကျကျမှ3ဘီလီယံပေးဆပ်ဖို့ကြံသ
ဒီနေ့ဆယ်နှစ်အတွင်းမှာတော့ဆက်ရုံရဲ့အနေထားကကြာလေးဆိုးလေးဖြစ်လာပါတော့တယ်ကျွန်တော်တို့ရဲ့သူထိန်းသိမ်းမှုအားနည်းတဲ့အတွက်ကြောင့်မလို့ဆက်ကနှစ်ထောင်ဆယ်နှစ်ကြာပေါ့နှစ်ထောင်ဆယ်လေးမှာတော့သွားပြတ်သွားတယ်ပြတ်သွားတဲ့အတွက်ကျွန်တော်တို့ကတင်တာစနစ်နဲ့ခေါ်ပြီးတော့မှပြန်ပြီးတော့မှပြုတ်ပြင်မဲ့လူမောင်းမဲ့လူကျွန်တော်တို့ပြန်ရှာပါတယ် တရုတ်နိုင်ငံကကုမ္ပဏီတစ်ခုကနေပြီးတော့ကျွန်တော်တို့ဒီနောက်ကရဒီကျွန်တော်တို့ဒီထားတော့တရုတ်အစိုးရကုမ္ပဏီပါပဲအဲဒီကုမ္ပဏီကနေဦးစီးကုမ္ပဏီကနေပြီးတော့ကျွန်တော်တင်တာအောင်ပါတယ်ဒီကြက်ဓာတ်အားပေးစက်ရုံကနေမီကာဝတ်130ထွက်တင်ပါတယ်ဒါပေမဲ့ခုတော့တနေ့ကိုကြောင်းပြီးသွေးတန်2000အသုံးပြုပြီးမီကာဝတ်30ကျော်သာထုတ်လုပ်နိုင်ပါတယ်အဲ့ဒီအရေအတွက်ဟာမြန်မာတိုင်းငံလုံးကထုတ
Eddie Dabi Sayungo, Natang Sangagunema, Usi Wahanga, Nasanesa, Nyang Gavare. Arongayan Sajoya, did you say on Yanga, the Nigu, Megan Dollar, did have my dish down to Tiavare? Now Generue, Sinkaza, Yashi, Sinkaza, Ya, Natang Sadongun, and Natang Second Kunish, Masla, Dose Ala, La Tito, Nanga Pichi Taji, Meshidi Wau. DJ Dabi Sayungani, Lesi Dago, Nenelebe Topi Vare. The old company gale, Nyangago, Mabiwabu, Dabi Mele,
အဲ့ဒါထက်ပိုပြီးကြီးတဲ့ပြဿနာတွေရှိနေပါသေးတယ်ဒါပေးစက်ရုံရဲ့ပတ်ဝန်းကျင်မှာနေထိုင်ကြတဲ့လူတွေအတွက်ပြဿနာတွေရှိနေပါတယ်ဥပမာတိကျဒေတာမှာကိုဝင်ပြတ်ကြမှုနှုန်းမြန်မာနေတာပါမနေ့ချောင်းနိုင်ကြကြော်လို့မွေးပါအာနေလေဆက်တနာရေးအချိန်ဆက်နှစ်နာရေးအချိန်တော့သူဆုံးသွားခဲ့ပြီလေဆုံးသွားပြီဗာအကြောင်းဆုံးသွားလဲဆိုကျွန်မမသိဘူးပါဒီစက်ရုံအကြောင်းလားမသိဘူး ဒီမှာတော့အခုတော့2014ထဲမှာလေးလာပိုင်းခါတော့ဘောနော်အဲ့ကိုဝင်ပြကြဖူးတယ်ပြကြကိုဝင်ရှင်မဲ့မသိဘူးလို့လေတွေးလက်အများမရှင်းနည်းနည်းလေးပါရက်ခါကျမဆက်မနာတော့ပြကြမှာတည်တာကိုဝင်ပြမယ်2014ပြီးတော့ကလေးခုနှစ်လာနေမွေးသွားပြီးတော့ဟာကလေးကတော့အရှင်မွေးတဲ့ပေါ့ဒါပေမဲ့သူကလာမစေးတဲ့အတွက်ဟာ ຊົງຜິດຕົວບໍນໍຄູ2014ມາຕຈິງທັບຜິດແດບໍກະລີ້ລີ້ລານແດບໍນໍຕາປິດຕາຊໍຕຈິງທັບຜິດແດຊິດໍຕາຊາຍວິນຊົງຫຼາຍກໍຊ້ານປີແນປີທຸຈ້ານມາຍີອູຊີຖານະມາອະລົກເລົ່າບາແດຕູຫາຕີຈິດເດຕາແນປັດຕະປີສະກາປ້ຽວບູຕະບໍຕູແດຕູແດດໍຈ້ານມາຍີອະຢາຊີບາ ဒီကြေဒေတာကကိုဝင်ပြတ်ကြမှုနဲ့ចောင်းပြီးသွေးတုံးဒါအပေးဆက်ယုံဟာဆက်ဆက်နေတဲ့ဆိုတဲ့အချက်ကိုဒေါက်တာစိုက်ဝင်းဇော်လိုင်းကပြောပြဖို့ဝင်လေးနေပုံရပါတယ်ဒါပေမဲ့သူပြောသွားတာကတော့ရှင်းပါတယ်ဟုတ်ဝင်းကျင်ပါရှိရင်ကျွန်တော်တို့လေထဲမှာပြန်နေတဲ့တတတူတွေလုံခဲတဲ့ဆိုလို့ရှင်တော့လေသူဒီလဲဟိုကျွန်မရွှေတော်အောင်ကြီးလို့ရှင်တော့အမေဟိုခုနကကိုအောင်ဆောင်မဲ့ကလေးမိတ
ဥစိန်တောင်ဟာဒေတာကန်အရက်ဖက်အဖွဲ့စည်းတစ်ခုရဲ့အဖွဲ့ဝင်တယောက်ပါလူတွေအများကြီးရဲ့ကျမ်းမာရေးပြဿနာတွေကိုမြင်လာတဲ့သူဟာတိကျဒေတာကကျမ်းမာရေးနဲ့ပတ်သက်တဲ့အချက်လက်တွေကိုစတင်ကောက်ခံခဲ့ပါတယ်ကလေးကွင်ပြစ်ချရာလို့ရားရနာလို့နှလုံးသွေးကြောတက်ကျင်လာလို့မူးဝေတာလို့ကျွန်တော်တို့ကတွေ့ရှိရတယ်ဘာကြောင့်လဲလို့ကျွန်တော်တို့ကပညာရှင်မဟုတ်တော့မသိပါဘူးခင်ဗျာအဲ့လားတော
Siman Taulan Gebare, Tabawa Tianzadarigo Siman Kangwebune, Bomo Kamumbi, Pulin Yanamu Shire, Ochoe Pipo Labu Dre, Matago Puezi Geraba. Data Luruya Tikain Amurishire, A Ditarima, Sekdenire, Lakanari Tuya Srechima, Generalunine, A Ditarema, General Ludu, Kunina Bude, General EIA. ပုံစံမျိုးပေါ့ဒီလေတုရေတုညေတုကိုစမ်းတပ်ဖို့အတွက်ကျွန်တော်တို့ဒီမာတာအနေနဲ့ကျွန်တော်တို့ပြင်ဆင်ခဲ့ပါတယ်။အိယန်ရေဆိုတာကတော့တဘောပဝင်းရှင်ဆိုင်ရာအကျိုးတရားမှုအပေါ်ဆန်းစစ်ချက်ပါဖွံ့ဖြိုးရေးစီမံကိန်းတစ်ခုခုကနေပြီးတော့လူတွေနဲ့တဘောပဝင်းရှင်အပေါ်အကျိုးတရားမှုဘယ်လောက်ထိရှိသလဲဆိုတာကိုစုံစမ်းရတာပါ။လျှက်စစ်ဒါဘေးစက်ရုံလိုစီမံကိန်းကြီးတွေလုပ်မယ်ဆ
တယ်။ဝူစီကုမ္ပဏီဟာ EIA လုတ်ပြီးပါပြီ။ဒါပေမဲ့ပြဿနာတစ်ခုရှိနေပါတယ်။ဒီကြီးမှာရှိတဲ့ကြောင်မီးသွေးသုံးလက်စစ်တားဘေးစုံနဲ့ပတ်သက်ပြီးတော့တင်ပြထားတဲ့ EIA အစီရင်ခံစာအတွက်ကျွန်တော်တို့ဒီပြူပေးထားခြင်းမရှိသေးပါဘူး။ EIA အစီရင်ခံစာကိုအစိုးရကအတည်ပြုချက်မပေးခင်မှာပဲစက်ယုံကလဲပတ်နေတာပါ။EIA လုတ်ဖို့အတွက်စမ်းသပ်လဲပတ်တယ်ဆိုလို့ရှိရင်တော့ဒါဟာတကြည်ဒေတာကလူတွေကိုဒါတက်ခွဲကန်းတွေကတတ်တော်ဝါတွေလို့ပြောပဲသဘောထားပြီးတော့မှအစမ်းသပ်ခံလူသားတွေအဖြစ်နဲ့အတုံးချနေတဲ့ပုံစံဖြစ်နေပါတယ် EIA အစီရင်ခံစာအတွက်မာတာနဲ့အလန်းအဖွဲ့တို့ကတကြည်ဒေတာကန်တွေရဲ့အကူအညီကိုရယူပြီးလေရေနဲ့မြေနမူနာတွေကိုစတင်ကောက်ယူခဲ့ပါတယ် Greenpeace နဲ့ Waterkeeper Alliance တို့လိုနိုင်ငံတကာသဘောပတ်ဝန်းကျင်အဖွဲ့အစည်းတွေကဒီရလက်တွေကိုတုံးသက်ဖို့ကူညီခဲ့ပါတယ်Laurie Milivita ga leru nyinyan mu san ya jwan jin pinya chin te yauk ba for all the key health harming pollutants that were sampled in Tigjit the levels were higher than the national standards in Myanmar and significantly higher for example for sulfur dioxide the levels on every one of the 3 days were 10 timesthe national standard which is very very alarming လျှက်စဝင်းကြီးဌာနရဲ့အဆိုအရဆိုရင် ဒ
ဒီဆက်ယုံကထွက်လာတဲ့အမှုံတွေဟာအနေရမရှိပါဘူးခေါင်းလိုင်ကထွက်တဲ့ခိုးငွေဆိုတာလည်းပဲကျွန်တော်တို့ဒီမြန်ဟိုကပတ်ဝန်းကျင်ထိန်းသိမ်းဝန်ကြီးဌာနရဲ့တတ်မှတ်ချက်ဆန်နှုတ်ကမ္ဘာ့ဘဏ်ရဲ့တတ်မှတ်ချက်ဆန်နှုတ်အတွင်းထဲမှာငွေအောင်လို့လှုပ်ထားတာဖြစ်တဲ့အတွက်သူကပတ်ဝန်းကျင်ထိခိုက်မှုလည်းမရှိဘူး There were five heavy metals concentrations well above World Health Organization drinking water standards. But the most alarming result was the lead concentrations. Between 14 and 27 times World Health Organization guidelines for drinking water. And at those levels, they pose significant health risks. To the people of Tijit who drink that water. Di acha pole winji thana ba ka pe cha ba de. Tharu pyo de ha ni ya ma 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 bu. Ma ma mu so la paw win chin ma chi ni de sai myu yi a long ga Tijit sat yong ga ne ta Tijit sat yong ne chaung mi thui mine ga thot tha de yi ri ne sai tha la phit de de ba ma da so wa sia le ma shi bu. This is coal ash from the Tijit coal fired power plant that's been deposited here. Potentially for road works or some other use. There's been a lot of rain on this pile of coal ash, and potentially the heavy metals that are contained in this coal ash have been spread out into the rice paddies, into the crops here. I've seen coal ash dams and coal ash handlings in probably 10 different countries, and I've never seen such blatant disregard for the health of communities as I did in Tijit. ရည်ရဲမှာတထုပါဝင်မှုနှုံးနဲ့ကိုဝင်ပြကြမှုနှုံးမြင့်တဲ့နေခြင်းကဆက်ဆက်မှုရှိတယ်လို့ပေါ်ဝင်ကအတည်ပြုပေးထားပါတယ်အခြားပြဿနာတွေလည်းရှိပါသေးတယ် High heavy metal loads will increase miscarriages by between 50 and 75% so they will increase the risk of having a miscarriage and they also potentially have impacts on the child တမန်လူနဲ့မတူရသူဒီခေါင်းကနေပိုက်တွေ့ထားတဲ့ဘာပေါ့အကျောမပါဘူးလို့ပြောရပဲဗျအဲကြောင့်မို့သူတို့အကျောအစာထိုးအနေနဲ့သူတို့ပိုက်တွေခေါင်းကနေပိုက်အထိတော့သူတို့ပိုက်ခုခင်တိသူတို့တွေ့ထားနေတော့ဒီမှာမို့ဘာပေါ့ဘာပေါ့တာစီမူလည်းမရှိဘူးပေါ့နော်ကျွန်တော်တို့ကိုယ်ဝင်ရခါစားတယ်နောက်ပြီးတော့ကျွန်မသူရအနှံ့တွေတော့ပြောပြမို့လို့တအားထွက်နေတဲ့အချိန်ပေါ့ကျောင်းမီးသွေးမိုင်းနဲ့လျှက်စစ်ဓာအပေးစက်ယုံကနေကျမ်းမာရေးနဲ့စိုက်ပျိုးရေးအပေါ်တက်ရောက်မှုတွေရှိလာတာကိုဒေသခံတွေနဲ့ပညာရှင်တွေကပို့ပြီးတော့စိုးရိမ်ပူပန်လာကြပေမယ်လို့လည်းတိကျဒေသကကျောင်းမီးသွေးထုတ်လုပ်မှုရဲ့အဆုံးသက်ကိုတော့မမြင်ရသေးပါဘူးအေဒင်စွိုင်းကုမ္ပဏီရဲ့ထုတ်လုပ်ရေးတာဝန်ခံအင်ဂျင်နီယာပြောဆိုချက်အရဆိုရင်တော့ကျောင်းမီးသွေးမိုင်းအတွက်ငွေကြေးတွေထပ်မံရင်းနှီးမြှုပ်နှံမှုရှိနေပါတယ်ဒီမိုင်းတွေကနေထွက်သမျှကျောင်းမီးသွေးတွေဟာလျှက်စစ်ဓာအပေးစက်ယုံတစ်ခုတည်းအတွက်ပါပဲနောက်ဓာတ်တက်ထပ်ပြီးတော့ကျွန်တော်ကမိုင်းကို upgrade လုပ်တာပေါ့နည်းနည်းတိုးမြှင့်ဖို့စီစဉ်ရှိပါတယ်ကျွန်တော်တို့ထိုင်းမေမိုးမိုင်းနဲ့ကျွန်တော်တို့၆နှစ် plan လည်းလုပ်ထားပါတယ်အဲ့ဒီ plan အရဆိုရင်ကျွန်တော်တို့ကကြောင်မူးသွေးလည်းပို့ထုတ်ဖို့စီစဉ်ရှိတယ်လို့ကျွန်တော်တို့ရင်းနေရန်တရားတွေကျွန်တော်တို့အများကြီးဖြည့်ဆည်းရမှာလည်းရှိပါတယ်အဲ့ဒါဆိုကျွန်တော်တို့ရင်းနှီးမြှုပ်နှံမှုဟာအများကြီးပိုးလားပေါ်ရရှိပါတယ်ခင်ဗျာတရုတ်ကုမ္ပဏီဝူစီကလည်းဒါအပေးစက်ယုံတွေထပ်ဆောက်ဖို့အသင့်ဖြစ်နေပါပြီ非常的成为一个美丽的国家人民过着幸福可以有空调可以有高大的楼房住可以开汽车这些工业的发展都需要电力做保障所以火电的电厂你们那些没有信看到我说的别给他录音好不大家我们就是阿龙外面哦别的呢ကိုယ်တော့ဖြည့်ချင်းပြီးတော့အကောင်းဆုံးဖြည့်ရှာဖို့တော့ကျွန်တော်လုပ်ဖို့လုပ်မယ်လို့ကျောင်းအနေနဲ့ပြောလို့ပါတယ် Regardless of whether the power station is closed or not the ash handling practices need to vastly improve otherwise I don't think this plant should continue to operate at all နိုင်ငံတကာကပညာရှင်တွေတောင်းမှအဲ့ဒီကြည့်တဲ့လူတွေအတွက်စိုးရင်ပူပန်ပြီးတော့မှအဲ့ဒီကြည့်တဲ့လူတွေကိုအများဆုံးကယ်တင်မှလို့တိုက်တွန်းနေတဲ့အချိန်မှာအစိုးရကနဲ့လူထုကိုယ်စားလှယ်တွေကမျက်ကွယ်ပြုပြီးတော့မှ
လှုပ်ဆောင်နိုင်မေးဆိုရင်တော့ဒါဟာကျွန်တော်တို့အကျဉ်းအကိမဲ့လုံးပါလေအောင်ဘူကောင်းတာကတီချစ်မှာ EI လို့ခေါ်တဲ့တဘာဝပတ်ဝန်းကျင်အပေါ်အကျိုးသက်ရောက်မှုတွေကိုစမ်းစစ်လေ့လာတာမျိုးမရှိပဲလောက်ကင်ဆောင်ရွက်နေတာဖြစ်ပါတယ်ကျွန်တော်တို့ရဲ့လက်ရှိအစိုးရဟာတရားဥပဒေစိုးမိုးရေးကိုအလေးထားဆောင်ရွက်နေတယ်ဆိုပေမဲ့လို့လေကြောင်မီးသွေးတုံးဆွဲတာနဲ့ပတ်သက်လာရင်တော့စီမင်းစည်းကမ်းတွေကတိတ်ပြီးအရေးမပါသလိုပါပဲဒီမှတ်တမ်းရုပ်ရှင်ရဲ့နောက်ဆုံးပိုင်းမှာကြောင်မီးသွေးတုံးဘီလက်မြေစက်ယုံကြီးနှစ်ယုံအကြောင်းကိုစုံစမ်းခဲ့ကြပါတယ်ဒီလက်မြေထုတ်လုပ်တာမှာပူချိန်နဲ့လျှက်စစ်ဓာတ်အများကြီးလိုအပ်ပါတယ်ဒီစက်ယုံတွေမှာတူညီတဲ့ပြဿနာတွေရှိနေကြပါတယ်ပထမအချက်ကတော့ဒေသခံတွေဟာသူတို့ရှိနေတာကိုသဘောမကျကြတာပါဒုတိယကတော့သူတို့မှာလုပ်ငန်းလည်ပတ်ဖို့လိုအပ်တဲ့စာရွက်စာတမ်းတွေမရှိကြတဲ့အချက်ပါပဲဒေါ်လာတန်400တန်နဲ့ဒီဘီလက်မြေစက်ယုံရဲ့80ရာခိုင်နှုန်းကိုထိုင်းကုမ္ပဏီ SCG ကပိုင်ဆိုင်ထားပါတယ်ကြံတဲ့30ရာခိုင်နှုန်းကိုတော့မြန်မာကုမ္ပဏီ PRCI ကပိုင်ဆိုင်တာပါဒီစက်ယုံဟာတရက်ကိုဘီလက်မြေတန်ငင်း 9,000 ထုတ်လုပ်နိုင်ပါတယ်ဒီလိုထုတ်လုပ်နိုင်မှုအတွက်ကြောင်မီးသွေးတွေအများကြီးလိုအပ်ပါတယ်ခေလောင်မြေလုံไฟฟ้า2 unit unit ละ20 MW ก็รวมเป็น40 MW แล้วเรามีหน่วยผลิตไฟฟ้าจากความร้อนเหลือทิ้งอีก9 MW งั้นรวมๆเนี่ยก็คือประมาณ49ซึ่งเราใช้เนี่ยเต็มที่เนี่ยก็อยู่ที่ประมาณช่วงนี้แหละประมาณ 47-49 เมกะวัตต์ก็คือเราใช้โคอยู่ประมาณสัก 400,000 ตันต่อปีทั้งของโรงไฟฟ้าและก็โรงผลิตซีเมนต์ดีจองมิด้วยฤอาลองหาอินโดนีเซียเนี่ยแชมปี้เน่ก็ลาราบาสะยงโกจองมิด้วยเตยอยู่ปู่ส่งโบอั่วแอทรันเมกะณีปี3กิโลเมตรลောက်ชิลยาเดตูเมียวตะคู่โก MCL Company ก็ผ่าวลุทาบาเรဒီလိုတည်ယူပို့ဆောင်နေတာကိုစက်ယုံအနီးတစ်ဝိုက်မှာနေတဲ့ရွာသူရွာသားတွေကသတိထားမိခဲ့ကြပါတယ်စက်ယုံစတင်လဲပတ်တဲ့အခါကျတော့ကြောင်မီသွေးကိုတင်မိုးကြီးနဲ့တင်လာတယ်အဲ့တင်လာတဲ့ပုံမှာကျွန်တော်ဒီကြောင်မီသွေးနဲ့သူလက်စစ်ထုတ်လုပ်မယ်ဆိုတော့အဲ့တော့မှကျွန်တော်သိလာတယ်ကြောင်မီသွေးရဲ့အန္တရာယ်ဆူယိုးကြောင်းလေးပညာရှင်တွေကသိစ်เนาะကျွန်တော်သိလာတဲ့အခါကျတော့ကြောင်မီသွေးစတင်မှုတွေကျွန်တော်လောက်ရွာကန်တွေရဲ့ဆန္ဒပြလှုပ်ရှားမှုတွေကိုဒေသခံဖုံးတော်ကြီးအကြောင်းတွေကထောက်ခံအားပေးကြပါတယ်ဘုန်းကြီးတို့ကတနိုင်တလောက်လံကားပဲမှဝိုင်းကူညီပေးကြတယ်ပေါ့နော်မဖြစ်မနေမရရောက်မိတဲ့ကိစ္စအနေရဖြစ်တဲ့တော့အစင်းတို့ကဝိုင်းဆောင်ရုပ်ပေးတာတကားတော့တော့နော်ကိုနိုင်ရဲစော်ဟာဒီဒေသတွေကပတ်ဝန်းကျင်ထိမ့်သိမ်းဆောက်ရှောက်ရေးလှုပ်ရှားသူတယောက်ဖြစ်ပါတယ်သူဟာဆန္ဒပြပွဲတွေကိုဥဆောင်နေသူပါသူ့ရဲ့ကြိုးပမ်းဆောင်ရွက်မှုတွေကြောင့်မွန်ပြည်နယ်လွှတ်တော်က MCL ကိစ္စကိုစုံစမ်းစစ်ဆေးရေးစတင်ခဲ့ပါတော့တယ်။အစိုးရတင်သွင်းတာတို့လက်စစ်ဝန်ကြီးဌာနကိုမေးမြန်းတာတို့ပြီးတဲ့ကောင်မှာအစိုးရအဖွဲ့အစည်းကိုဟိုတိုက်တွန်းတာတို့တော့လွှတ်တော်မှာဆောင်ရွက်ခဲ့တာတွေကိုတွေ့ရပါတယ်။ MCL ရဲ့လှုပ်ရှားမှုတွေကိုစိတ်ပါဝင်တစားစောင့်ကြည့်နေတဲ့အမတ်ကတော့မွန်ပြည်နယ်လွှတ်တော်ရဲ့ဒုတိယဥက္ကဋ္ဌဖြစ်ပါတယ်။ဒီတော့အစိုးရစစ်ဝန်ကြီးဌာနကနေပြန်ပြီးတော့အကြောင်းပြန်တဲ့စာတန်းမှာဒီ MCN နဲ့ပတ်သက်ပြီးတော့တရားစီဥပဒေရတစုံတရာခွင့်ပြုချက်ရယူဆောင်ရွက်ထားခြင်းမရှိဘူးဆိုတော့အသိနဲ့တွေ့ရ MCN ဟာ49မီဂါဝတ်အထိထုတ်လုပ်နေပါတယ်တကယ်တမ်းကတော့မီဂါဝတ်20ကျော်ရင်လျှက်စစ်ဝန်ကြီးဌာနစီကခွင့်ပြုချက်တောင်းရမှာဖြစ်ပါတယ်ဒါပေမဲ့ MCN ဟာအဲ့ဒီခွင့်ပြုချက်ကိုမရထားပါဘူး MCN အတွက်နောက်ထပ်ပြဿနာကြီးတစ်ခုကတော့တည်ပြုချက်ရထားပြီးတဲ့ EIA မရှိတာပဲဖြစ်ပါတယ်ဒီကုမ္ပဏီဟာ2013ခုနှစ်မှာ EIA အစီရင်ခံစာတစ်စောင်းကိုပြုလုပ်ခဲ့ပါတယ်။အဲ့ဒီလေလာဆန်းစစ်မှုအစီရင်ခံစာဘာဖြစ်နေပါသလဲ။ဒီဘက်ကအစီရင်ခံစာစစ်စစ်သုံးသပ်ရေးအဖွဲ့ review team နဲ့အပြန်အလှန်ကျွန်တော်တို့စစ်စစ်သုံးသပ်ပြီးတော့မှကျွန်တော်တို့ဒီပြင်ဆင်ဝန်မှန်မဲ့အချက်လက်တွေနောက်တစ်ခါကျွန်တော်တို့ဒီဘက်ကပေးထားတဲ့သဘောထားမှတ်ချက်တွေအပေါ်မှာသူတို့ပြန်လည်ပြင်ဆင်ပြီးတင်ပြဖို့လိုအပ်သေးတဲ့အတွက်ကြောင့်မလို့သူအဲ့ဒီစက်ယုံအတွက်ကတော့ကျွန်တော်တို့ဟိုအတီးပြူပေးထားရခြင်းမရှိသေးပါဘူး။2016ခုနှစ်မှာ MCL ကိုလေးလာစုံစမ်းမှုတဘောင်ဝပတ်ဝန်းကျင်ထိန်းသိမ်းဝင်ကြီးဌာနကမွန်ပြည်နယ်အစိုးရကိုတာဝန်ပေးအပ်ခဲ့ပါတယ်။ပြည်နယ်အစိုးရရဲ့တာဝန်ရှိသူတွေဟာစက်ယုံကိုတွားရောက်ကြည့်ရှုပြီးစာရွက်စာတမ်းတွေကိုစစ်ဆေးခဲ့တယ်လို့ဒေသခံတွေနဲ့လည်းစကားပြောခဲ့ကြပါတယ်။သူတို့ရဲ့ဆုံးဖြတ်ချက်ကတော့ရှင်းပါတယ်။
ရဲ့ဆိုင်စားတွေပေါ့နော်ဒါရဲ့ဟိုလောက်ပြီးတော့အတိအကျရယူပြီးတော့မှဒါရဲ့ဒီလုပ်ငန်းတွေလဲရမှာ MC ရဲ့ကုမ္ပဏီဟာစက်ယုံစောက်တာနဲ့တူမြောင်ဖောက်လို့ရမှာဥပဒေအချုပ်ကိုချိုးဖောက်ခဲ့တဲ့ဆိုတာသိတာထင်ရှားလွန်လာပါတယ်ချက်လက်တွေရ အဲ့တော့တရုတ်တုံးရောက်လာတယ်ဒါတွေလည်းရှိတယ်အရှိသေးတဲ့နောက်တခြားဟာနောက်တခြားဘာလို့ဆိုရန်နေရာတွေပိုင်းဒါအဲ့မှတူးတဲ့ဆက်ရန်နေရာတွေပါလို့ဆိုဝိတောက်တွေတုံးတာမျိုးတွေ့ရ MC ရဲ့ကိုအေးအေးယူဖို့အတွက်မွန်ပြည်နယ်လွှတ်တော်ကအစိုးရကိုတောင်းဆိုခဲ့ပါတယ်ဒါပေမဲ့ဘာမှတော့ဖြစ်မလာခဲ့ပါဘူးဥပဒေနဲ့မညီပဲနဲ့ဥပဒေကိုချိုးဖောက်ပြီးတော့ဒီလျှက်စစ်တာထောက်လုပ်ရေး
ตัวยกซิซิจูเดเซมิวลาวเบจายาบิโดโหเท็งเท็งจ่ำมาหมู่โดจนโหจีจีมามามาตุ้ยเสียบ่เอลุมซิเซ่พอมาจนโหปีเนซุยากูอัมลุอาเมียผิดมิดบ่เนาะมามาตุ้ยเอ่อซงแผ่ดบ่มายียูโหเต้ดบ่จนโหอัมซีรากูยียูโหอั่วปีเนวนจีจ่อุเอซังกะซงแผ่ดเปียมาผิดบาเรดาใบแม้แลตูบ้ามากูบ่ลุกแค่บ่อุเอซังปีเนวนจีจ่อบ่ผิดเคง ปีนี้ลดออกมาอ่ะไม่ผิดแค่ละก็เลยเสวนสาบุกาวเนี่ยฉะป่ะลดออกมาตะวาปองจริงคอมมิตี้มาเลยตัวอุทัยอยู่แก่เราโทรมาตูตูเลเวตูดาวกั๊กกั๊กเนี่ยปกันอยู่รอชื่อชื่อแก่เราเนาะอซุยาไปๆๆวงจี้จอกไปๆๆวงจี้ไปๆๆอุบัติเหตุอ่ะพอมากูอ่ะมั่นกันสอยัดติปุรอหลูเลยดาอุบัติเหตุชุบผ่าได้อภเสิทธิ์ทุกข์กูกาบาลุบได้ปုံสารမျိုးรู้เนาะโหๆ เลลุชุได้ปုံสารမျိုးဆိုရင်တော့ဒါမဖြစ်တဲ့မော်လမြိုင်စီမံလီမီတက်ကတော့လက်ရှိအချိန်ထိဆက်ပြီးလုပ်ငန်းတွေကိုလဲပတ်နေပါတယ်အဲ့တော့ဆယ်နှစ်တန်ဒီနှစ်နှစ်တန်ဒီနှစ်၃၀တန်ဒီမာရှိနေတဲ့ဒေသခံတွေကသူရှူနဲ့လေရာပြဿနာရှိတယ်လေအဲ့မှာဒါတကယ်ကိုလီကောင်းနေတာမဟုတ်ဘူးဆိုတော့တို့မှာတော့တော်တော်ဆွေးညာရှိပါတယ်လောက်ကเชื่อว่าเราทํา CSR เพื่อให้ประโยชน์กลับไปกับชุมชนนะครับก็เราก็ตั้งใจทําอย่างนี้ของเราสี่กูด้วยล่ะอะไรดีดาปูด้วยล่ะอะไรโยจีปีล่ะโยกาเซปีโยโยกาด้วยนาวพิลามโยกาด้วยโยจีปีล่ะปฏิญีမျိုးเนี่ยอุตบีเจียวมายาเนี่ยฉิได้เยรี่เนี่ยอนุธมิฤสุเวณีจาบาเลยบิละเมใส่ยงส่งแม่ตะเด็นพอ ဒေတာဂန်တွေကစန့်ကျင်ဆန္ဒပြတာကိုတားမြစ်ဖို့အတွက်မန္တလေးတိုင်းဒေတာကြီးအစိုးရကအောက်တပြေးရွာကိုရဲတွေလွှတ်ခဲ့တာပါအဲ့ဒီစက်ယုံဟာကြောင်မီးသွေးနဲ့လက်ပတ်မှာဖြစ်ပါတယ်ကြေးရွာသားတွေရဲ့ထင်းဆိုင်ခင်ဖြစ်ခဲ့တဲ့နေရာမှာစက်ယုံကိုတိစောက်ခဲ့တာပါအစပိုင်းမှာငင်းငင်းချမ်းချမ်းရှိခဲ့ပေမဲ့လို့လေဆန္ဒပြခေါင်းဆောင်တယောက်ကိုရဲကဖမ်းဆီးခဲ့ပြီးတဲ့နောက်မှာတော့
ไอ้ตัวรูปชี้ชี้เจ้าตีตัวเด็ดตีมาจันทร์เราดูชิ้นดีบ้างเลยใช่ไหมใช่เราไม่รู้จันทร์เราไอ้เราเศร้าหนักเราไม่เชื่อที่นั่นเราคุยมาแล้วในงานเราเนี่ยมาในนักพูดเนี่ยพูดก่อนหนึ่งจ้ะแต่ที่ผมมาจันทร์เราเนี่ยมาไปสู่มาตั้งสิบแต่ถ้าอุ้ยสั่งเนี่ยเราคุยเดี๋ยวว่าเนี่ยสิเราคุยกับผู้มีที่เศร้าเนี่ยของทุ่มเนาะเดี๋ยวเราจะทันเลยไอ้เราเนาะเราจะทันเลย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 เนาะเราจะทัน
Efa bilami sayong ha, nama kons bilami komuni ye longan takhu pibi, tayo nanganga, anhuang kons ne, ni investment guru jodu logai nira pibare. Taha, lesi chau se myone dega nama kons ye bilami sayong ma, di sayong ane tayaku bilami tanyi ngarao tolo naimare. Ate saulo me efa sayong hale, di sayong ne tabongzane pibare. Uso nyo ha, Samu Wunyi Tanae, Dudia Hunjai Muhao Pibi, Leshi Chimaro, Nama Conche, Jambi Pinibare. Did I gani do it? Zeno Nene, a year do it gong,
ပြီးတော့ရေချင်းနဲ့ရွေးတဲ့အချိန်မှာကျွန်တော်တို့ကပသိမ်းမျိုးနဲ့အဲဒီဒါတော့ကြီးကအစုအောင်စုကြီးကအနီးမှာရှိတယ်ထုံးကြောက်တော့သွားပြီးစတင်တွေ့ရှိခဲ့တယ်။တန်ချိန်မှာနောက်တွေ့တဲ့အချိန်မှာဗီလက်မီလှုပ်လို့ရေသွေးကောင်းမွန်တဲ့ထုံးကြောက်ကတန်းတရာကျော်တွေ့တယ်။ဗီလက်မီစက်ရုံတဲ့အစီအစဉ်ကိုနှစ်ထောင်စက္ကုနှစ်ခုနှစ်မှာမြန်မာနိုင်ငံယင်းဤမြို့နယ်မှုကော်မရှင်ကလက်ခံခွင့
Dabime, Dudia Sayon the Coo, Tassau Poguro, Muda Dimuzi, a Pojoye, Dindy Dadi, a Soya, a Poyway, the Bama Pawini, and Tainay, Windiga, Taukan Bare. Jamie Sinam is a Kunanga Tucko, brought out the Coo, Bow Tramalas or Bilami Toma. At a Kunanga Bilami Miatoli, Piba, where they are Maluli, but no, at a Kunanga Toga, General Apiama. Tiny Daji, Soya Apoye, Winji Garo. Bilami Sayon Otego, Nichai, the Bo Jani Bare. Tuha, Sayon Sadin Solo de Attainment Puegule, Tayo Keba de Dabime, Gam Gonzuanebe, D Sayonha, Jomidune, Lepame Suraguro, the Bawa Pawinye, Winji, Nine, the Deep Matam, Ni Lai Babu. Yalia say Yumla, Damo Gesne, Lepamla, Eram deal. Jomidine Lepa de Pawaro, Mahoplu Jontene. Go Generida, Domido. 20 megawatt နှလုံးလုတ်ပြီးတော့အဲ့ဒီကကျွန်တော်တို့ရတဲ့လျှက်စင်းနဲ့ဗီလတ်မြေထုတ်လုံးမှာဖြစ်ပါတယ်ဗီလတ်မြေသူတို့အဲကြိတ်ချီတဲ့နေရာမှာကြောက်မီသွေးကိုထည့်ကိုထည့်ရတယ်ကျွန်တော်ကြောက်မီသွေးကိုကုန်ညမ်းနေတယ်မသုံးပါဘူးကျွန်တော်ဖြူဝဲလောင်စာအနေနဲ့ပဲသုံးပါတယ်ကြောက်မီသွေးမီရှုတာနဲ့ပတ်သက်တဲ့အနေတွေအကြောင်းကိုမန္တလေးမြို့မှာရှိတဲ့ NGO တာစီဘူးကျူစာအထုတ်နေကြတာပါဒီအဖာဗီလတ်မြေစက်ရုံကငါတို့ကြေးရွာကိုတော့တမိုင်းဖြောက်တော့မယ်ကျွန်တော်ဒေသခံပြည်သူတွေကမခံနိုင်လို့ထွက်တားမိတာပါအဲ့ဒီအချိန်ကနေပြီးတော့ဒီစက်ုံစီမံကိန်းကိုကျွန်တော်တို့အပိပိုင်ဖြစ်သိမ်းပေးဖို့ကျွန်တော်တို့တောင်းဆိုပေးအနန္ဒီပါတီကနေရွေးကောက်တင်မြှောက်ခံခဲ့ရတဲ့ပသိမ်ကြီးမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ကတော့အခုအသက် ဒီစီမံကိန်းကိုရက်မလားမရက်ဘူးလားဆိုတာနဲ့ပတ်သက်တဲ့မေးခွန်းကိုပြည်သူ့လွှတ်တော်ကနေတဆင့်တင်ရစားတာနဲ့တဘောပတ်ဝန်းကျင်ထိန်းသိမ်းဝင်ကြီးဌာနကိုစာနဲ့မေးမြန်းခဲ့ပါတယ်ဒီစက်ရုံတကြီးရွာနဲ့အရင်ကလုံးနေအဲ့တော့ဒီပေါ်မှာကျွန်တော်တို့ကဘာမှအာမခံချက်မပေးနိုင်သေးပဲနဲ့စက်ရုံကိုတောက်လျှောက်တိဆောက်ရေးတွေစမ်းသပ်ရေးကလည်းတောက်လျှောက်လုပ်နေတဲ့အတွက်ကြီးရွာလူလူကစန့
Rigaro, Sini Bare. Jamio Munega, Jira do Jira Dari, ha? Dedagan Pono Giri Siga, Tokan Ape Muri, Yashi Geja Bare. Dabi Melule, Aldami Gio Maro, Pono Giri Gaba, Bilami Sayungu, Tokan Ape Nija Bare. Bamo Sayaroha, Nangano Tanga Maha Nayaga, Poye Okata Pipare. Diciarone, Kaisi Siano Ruha, Mandri Didaji, Wunijo. Dr. Zomye Monsigo, Sarazan Yeda Pepo Gebare. Eri Sarema, Yama Conscien, Efa Bilami Sayungu, Dana in the Law, Mimian Pizzi on Solo Portre, Quimbuje, P. and Piota Gebare. DC Mangu, Toyo Sanjine, Osugule, Pesha Pebu, Maja Gebadire. Eri No Maro, Yeta Powuniga, Yodarigo, Pansy Tainting Gebare. Dilo Pansy Kayare, Tema. แต่60คนนี้ชีวิตผิดแต่ไกลยัวดูดอมแม่ๆเลยป่าเวมาเลยจนกั้นคนนี้ได้ตองดูหูปุ๊บมาอยู่ๆเลยจนสวยขาเลยอะคู่ส่วนชัดๆอู้ผิดတော့ผิดตัวไปพี่ซีมังไงลั้นนี้ด้วยฉันซื้ออยู่นอกสมไม่ไปรู้สรุปแล้วจี้แล้วลันดาราอู้ไปปุ๊บมาเนี่ยสวยสุดขาเลยอะลั้นอยู่แกรู้มาต้องซวยลงไม่เอาไปท่าล่ะ ตู่เปิ้ลุยาล่ะอู้เลยอ่ะเปิ้ลุยาเปิ้บบ่ยาอู้เลยอ่ะเปิ้ลุยาจ้องอู้ฤทัยส่งเยอะมาบ่เจ้าเสยก็อกุละสิชื่อนี่แหละสะยงเล่ปัดผู้ด้วยตะนี้กูจ้องอู้ฤทัยตันใหญ่ท่องเนี่ยเอาหมิชูยาบ่ได้ถ้าใบแม้แหละตู่มาหวยเฉยเสียนี้แล้วเนาะไม่ใช่หรอกตะเกลุดาနိုင်ငံတော်ကနေဒီလိုတည်ငင်းတဲ့လက်ဆွမ်းအံကိုထောက်ပံ့ပေးနိုင်တယ်ဆိုရင်ကျွန်တော်တို့ကဘယ်လောက်ပဲကုန်ကြပါစေကျွန်တော
don't swap for the general song yet on my paper. Okay, I'll buy down.
အဒီအဘောကျွန်တော်တို့ဒီတပောင်းပဝန်းကျင်ကိုထိန်းသိမ်းဖို့အတွက်ပါ။ EIDI အဖွဲ့ကိုဆိုရကော်မတီနဲ့လူလူအဖွဲ့အစည်းတွေကကိုယ်စားလှယ်တွေနဲ့ဖွဲ့စည်းထားပါတယ်။ဒီအဖွဲ့ရဲ့ရည်ရွယ်ချက်ကတော့တပောင်းအတင်းစားတာတွေထောက်ယူသုံးဆွဲရမှာပွင့်လင်းထင်သာမှုပိုရှိလာအောင်ဆောင်ရွက်ဖို့ပဲဖြစ်ပါတယ်။ဒါပေမဲ့လို့လေပွင့်လင်းမြင်သာမှုနဲ့ပတ်သက်ပြီးမန္တလေးတိုင်းဒေသကြီးအစိ
ရှာရမှာဖြစ်ပေမဲ့လက်ရှိမှာအဲ့ဒါမျိုးနေရမယ်ဘာဖြစ်လို့လဲဆိုအောင်တပီကျေးရအောင်နမူနာကြီးလိုက်လို့ရှိရင်ကျွန်တော်တို့ဘလို့မှဒီလွတ်လပ်စွာထုတ်ဖို့ကိုဆွေးနွေးခွင့်နေမရနေဘူးဆိုတာအောင်တပီကျေးရကိစ္စမှာကျွန်တော်တို့တက်တည်ပြတချို့တည်တာတကယ်ကိုကျွန်တော်တို့နိုင်ငံအတွက်အရေးပါတဲ့တင်ကားစာကောင်းတစ်ခုပါအဲ့ဒီအတွက်တခြားစီမံကိန်းတွေကိုလည်းဒါရပ်ဆိုင်ဖို့အတွက်ဒါကျွန်တ
rubber winch in a piercing near a jiri gene, Tario, Jamaro, Soya Gani, bro, now never the sign also, bro, Mien, oh, Miena Mamuloshi, Pidulu, tank cut it, Jaysa, Turkin. Tigo, Dana, Tama, Telo, Jamaro, a bay like that, I'm not Jamaro, young one, a ballot Jamal Telo, Timalago, Tamaro, Levin, or Kuchadi, Niladido, a meto, Sasudine, Nangando. Tamara, you win it, tomorrow, yeah, come on, my window, win, but a chin at the door. Tamiro, you are, Laya, be on, quiz, and be on, cheap, lavano, somebody, and you die, come on.